ลามะนวินบาลามาจิ้นบาเม2020อถิริยึกกอบ่วยมาเอียนอ้างจี้เดปีมานายงานเยปาร์ตี้ริโกอนันยีโบทีเนอดีตีกะตายเยนดาปาร์ตี้ริสุบองมีวินยองชินเปียนโบปิสินเนจาราผิบีเอริเอแท้มากะยันမျိုးသားปาร์ตี้เลตคู่อปาวินผิบาเรลามะยึกกอบ่วยมาอนันยาชิเกยินตายเยนดาริเยยะป่ายควินอควินเยริโกปูโมยะชิยองลุ่ส่องตวาเมโลကရင်အမျိုးသားပါတီဥက္ကဋ္ဌလည်းဖြစ်တယ်လို့မဲဆဲမျိုးကဝင်ရောက်ရှင်ပြိုင်မဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းလည်းဖြစ်တဲ့ခွန်ပီထုကအခုလိုပြောပါဗျ။တိုင်းသားခွင့်ရေးကိုပို့ဆောင်ပေးနိုင်တဲ့ဥပဒေပြင်ဆင်မှုလို့ပေါ့နော်။ဥပမာဆိုရင်တော့ဌာနေတိုင်းသားအောက်ကလည်းတိုင်းသားမျိုးတွေရဲ့အခွင့်အရေးပေါ့နော်ကကွယ်ဆောက်ရတဲ့ဥပဒေတွေကိုပြင်ဆင်ဟိုတိုးချဲ့ပေါ့နော်ရေးဆွဲတဲ့ကိစ္စတွေကျွန်တော်တို့ထောက်ခံတော်ဖို့ရှိမယ်။ကျွန်တော်တို့ကဟိုကြက်ခံရေးဆွေးရလက်ထက်ရော NLD ဆွေးရလက်ထက်မှာပေါ့နော်။ကျွန်တော်တို့တိုင်းသားတွေကိုဟိုသူတို့ပြပေါ့နော်ပြစ်ခါလေးလေးရှုတဲ့အရာတွေအများကြီးတော့ပေါ့နော်အာသူတို့ပြဒီတိုင်းသားရဲ့ဟိုတမိုင်းပေါ့နော်ပျော်ခွင့်မရခဲ့ဘူးနိုင်ငံရေးတက်ကြွလှုပ်ရှားသူလူငယ်တဦးဖြစ်တဲ့ခွန်ပီထုဟာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုကန့်ကွက်ခဲ့တာကြောင့်2008ခုနှစ်မှာလွိုက်ကောထောင်မှာထောင်တန်း၄နှစ်ကြာခံခဲ့ရပြီး2010မှာပြန်လွတ်လာခဲ့ပါတယ်2015ရွေးကောက်ပွဲမှာတော့တိုင်းရင်းသားတွေအခွင့်အရေးအတွက် NLD ကိုဝန်းရံခဲ့သူလည်းဖြစ်ပါတယ်ဒါပေမဲ့ NLD အစိုးရဖြစ်လာပြီးနောက်ပိုင်းမှာတော့ကြားပြည်နယ်အစိုးရနဲ့တိုင်းရင်းသားလူငယ်တွေကြားမှာသဘောထားကွဲလွဲမှုတွေဖြစ်လာခဲ့ပြီးကြားပြည်နယ်အစိုးရဥဆောင်စိုက်ထူခဲ့တဲ့ဗိုလ်ချုပ်ကျေးရွတ်ကိစ္စမှာသဘောထားကွဲလွဲမှုတွေဟာပုံမှန်ပြင်းထန်ခဲ့ပါတယ်။ဒါကြောင့်တစ်ချိန်လုံးက NLD ကိုဝန်းရံခဲ့တဲ့ခွန်ပီထုဟာကြားလူငယ်တွေနဲ့အတူဗိုလ်ချုပ်ကျေးရွတ်ကိုစန့်ကျင်ရမှာဥဆောင်ပါဝင်ခဲ့ပါတယ်။ပြည်နယ်2015မှာတော့တခါ NLD ကပေါ့နော်လုံးဝပြန်နိုင်သွားတယ်။အဲ့တော့ဒီကြားထဲမှာတော့ကျွန်တော်တို့နဲ့ NLD နဲ့ကပူးလင်းပြန်တော့ကျွန်တော်တို့တိုင်းသားပါတီကိုယ်တိုင်ခုနဆော်နာကလူငယ်တွေကိုယ်တိုင်ပေါ့နော် NLD ကိုဝိုင်းရံခဲ့တဲ့လူပါပဲ။ဒါပေမဲ့ NLD ဘက်ကမားသွားတဲ့အဟာတွေပေါ့နော်တော်တော်များသွားတယ်။ NLD ကမားတယ်လို့တော့သူတို့ပြန်မသုံးသပ်ဘူးပေါ့နော်။အများစုကတော့ဒါပေမဲ့ဥပမာဆိုရင်ဂျီယိုကိစ္စတွေမှာသူတို့မားခဲ့တာရှိတယ်။နောက်သူတို့ပြလူထုတွေကိုတရားစွဲခံရတဲ့ကိစ္စတွေမှာသူတို့ဝင်ဖြစ်ရှင်းဘူးနော်တာကနေတရားစွဲတဲ့ကိစ္စတွေမဖြစ်ရှင်းတယ်လို့သူတို့ကိုယ်နိုင်ကလူငယ်တွေကိုတရားစွဲခဲ့တာတွေရှိခဲ့တယ်ပေါ့နော်ဆိုတော့အစိုးရရဲ့လောက်ရကတရားတွေအယံကိုထင်ရှားလွန်းတော့ပေါ့နော်အဲ့ဒါနဲ့လူထုတွေဘက်ကတော့လူငယ်တွေဘက်ကတော့မကျေနပ်မှုတွေပုံများသွားတော့ပေါ့နော်နောက်ပိုင်းမှာကိုယ့်ပြည်နယ်အခွင့်အရေးအတွက်ကိုကိုယ်တိုင်လုံးမရမယ်ဆိုတဲ့အယူဆဟာပြည်နယ်မှာရှိတဲ့လူငယ်တွေကြားမှာအကောင်းလာခဲ့ပြီးဒေသခံတိုင်းရင်းသားပါတီတွေကိုထောက်ခံမှုပုံများလာခဲ့ပါတယ်ဒါကြောင့်လာမယ့်ရွေးကောက်ပွဲမှာသူတို့အတွက်အဓိကပြိုင်ဘက်က NLD ဖြစ်လာလိမ့်မယ်လို့ဆိုပါတယ်။အခုလူငယ်တွေအားလုံးကတိုင်းသားပါတီဖက်ကိုအားပေးသလိုဖြစ်ရပေါ့။ဆိုတော့ဒီလူ့ဝိုင်းရံမှုတွေရဲ့လူထုတွေရဲ့အခြေအနေကိုကျွန်တော်တိခောက်ကြည့်ရင်တော့ဒါအားရတယ်ပေါ့နော်။ကြားပြည်နယ်မှာတိုင်းသားပါတီနဲ့အဓိကကတော့ပြိုင်ဖက်ကတော့ NLD ပါတီဖြစ်သွားတယ်ပေါ့နော်။ပြည်ခိုင်ဖြိုးပါတီကတော့ကျွန်တော်တို့ဟိုတိတလောက်ကတော့နိုင်ငံရေးမှာလှုပ်ရှားတာတွေမျိုးဆစီယုံမှာပေါ့နော်။ကောင်းကန်လှုပ်တာတွေတိတ်တော့မတွေ့တော့ပေါ့နော်။ကရင်အမျိုးသားပါတီအနေနဲ့ကရင်ပြည်နယ်ရဲ့လက်ရှိအာဏာရပါတီ NLD နဲ့2010မှာအာဏာရဖို့တဲ့ပြည်ခိုင်ဖြိုးပါတီကိုရှင်ပြိုင်နိုင်ဖို့အတွက်ပြည်နယ်အတွင်းကတခြားတိုင်းရင်းသားပါတီတစ်ခုဖြစ်တဲ့ကရင်ပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP နဲ့မဟာမိတ်ပြုထားပါတယ်။ဒီ2010မှာတော့ကျွန်တော်တို့ကရင်ပြည်နယ်ဒီမိုကရက်တစ်ပါတီနဲ့ကအဓိကကပြည်နယ်အဆင့်မှာတော့ဟိုနိုင်ငံရေးဘုံလက်တွေ့ဖို့မဟာမိတ်အနေနဲ့ကျွန်တော်လုပ်တယ်ဒါပေမဲ့ကိုပါတီသူ့ပါတီဘုံလှလှလာတော့ရှိပါတယ်အဓိကကတော့ဒီမက်ဆန်နယ်ခွဲမဝင်ပြန်လဲတလို့ဖြစ်သွားတော့ပေါ့နော်ဖြစ်တော့ကျွန်တော်တို့ဒီဟိုဒေတာခံမဟာမိတ်လို့ပေါ့နော်ဒါတော့ဟိုအဲ့လိုတော့သဘောဖြစ်သွားတော့ပေါ့နော်အဲသဘောတူညီမှုကတော့ရွေးကောက်ပွဲအတွက်ရဲ့နောက်ဒီမော်ဒါဘက်မှာတော့ကျွန်တော်တို့နှစ်ပါတီကတော့တိတူတူတွေခွဲတာတော့မရှိဘူးပေါ့နော်ကျွန်တော်တို့မော်ဒါနဲ့သူတို့မော်ဒါတွေတော်များကတူညီတော့နော်ပြည်နယ်အရှင်ဆိုင်တိုင်းရင်းသားနှစ်ပါတီပူးပေါင်းဖြစ်တဲ့ရည်ရွယ်ချက်ကတော့ကရားပြည်နယ်ကိုလွှမ်းမိုးနိုင်ဖို့နဲ့ပြည်သူတွေအပေါ်မှာတာဝန်ကျတဲ့လက်တော်ကိုယ်စားလှယ်လောင်းတွေဖြစ်လာဖို့ရည်မှန်းထားတယ်လို့ဆိုပါတယ်။ကျွန်တော်တို့ကတော့ဟိုကျွန်တော်နှစ်ပါတီကတော့ကျွန်တော်ရည်မှန်းတာကတော့ကရားပြည်နယ်ကိုကျွန်တော်တို့လွှမ်းမိုးနိုင်ဖို့ဖြစ်တယ်။အာသူတို့ပြည်နယ်လူတော်မှာပေါ့နော်ပြည်တော်စုလူတော်မှာပြည်တော်စုဆိုရမှာကျွန်တော်တို့ကယူမဆိုင်ဘူးပေါ့နော်တမရဘူးဖွဲ့ဖြစ်အာဘယ်ဆိုရတက်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကယူဆိုင်မှာကတော့ကုပြည်နယ်မှာကုလူထုကိုပေါ့နော်အကောင်းဆုံးလူတော်မတယောက်အနေနဲ့အစီခံနိုင်ဖို့ဖြစ်တယ်လူထုကိုအပွင့်လင်းဆုံးနဲ့အကောင်းဆုံးမူဝါဒတွေနဲ့ပေါ့နော်ကျွန်တော်တို့လူထုကိုအလုပ်ကျွေးပြုချင်တယ်ကရင်ပြည်နယ်တစ်ခုလုံးမှာတိုင်းရင်းသားပါတီတွေအတွက်အဓိကပြိုင်ဘက်က NLD ဖြစ်လာနိုင်ပြီးပြိုင်ဆိုင်မှုပြင်းထန်နိုင်သလိုခွန်ပီတူဝင်ရောက်ရှင်ပြိုင်မဲ့မဲဆဲမျိုးနယ်မှာလည်းပြိုင်ဆိုင်မှုပုံမှန်ပြင်းထန်နိုင်ပါတယ်ပြည်သူ့လွှတ်တော်နေရာအတွက်ခွန်ပီတူရှင်ပြိုင်မဲ့မဲဆဲမျိုးနယ်ဟာ NLD ရဲ့ကရင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးရလဖောင်းရှိုးရဲ့အမာခံနယ်မြေဖြစ်တာကြောင့်ပုံမှန်ခက်ခဲနိုင်ပါတယ်
NLD เนี่ยเว้ยบ่เนาะอธิกเปลี่ยนยามมาဖြစ်တယ် NLD ก็ไม่เสร็จมาปิบว่าနိုင်ทาตะโลကျွန်တော်တို့ဒီလက်ရှိ Alphonse ဘောเนาะဒီဝင်းကြီးချော့ဟောင်းဘောသူကတော့နားလိုက်ရတဲ့အတွက်သူကအမှအများစုဘောเนาะဒီပေကန်ရာတွေရောဘုကမနဲ့သူရဲ့ YouTube ဘောเนาะဒီတိဆောက်ထားရာတွေရောရှိလို့ဘောเนาะဆိုတော့သူတို့เนี่ยအဓိကပြောင်းရမလို့ဖြစ်တယ်ဘောကျွန်တော်တို့နှစ်ပါတီပြိုင်တဲ့အတွက်ဟိုတမလို့ကျွန်တော်တိုင်းသားနဲ့ NLD နဲ့ပြိုင်တဲ့အတွက်ဘောတော့ဒီချက်ခံရေးတို့ကနိုင်သွားမဲ့ကိစ္စတော့ကျွန်တော်တိတ်တော့စိုးရင်ဆရာမရှိဘူးဘောတော့ဒီကကဒီနှစ်ပါတီပဲလူသူတွေကကြည်တယ်ဟိုစိတ်ဝင်စားတဲ့အနေအထားမျိုးဖြစ်တယ်ဘောတော့ကယန်းမျိုးသားပါတီကို2010မှာစတင်ဖွဲ့စည်းခဲ့ပြီးရွေးကောက်ပွဲဝင်ခဲ့ကအမတ်နှစ်နေရအနိုင်ရရှိခဲ့တာဖြစ်ပါတယ်တနိုင်ငံလုံးမှာကယန်းလူမျိုး3000ကျော်ရှိပြီးအခုချိန်မှာပါတီဝင်အင်အား2000ဝန်းကျင်ရှိပြီဖြစ်က2015ရွေးကောက်ပွဲမှာတော့အနိုင်ရရှိခဲ့တာမရှိပါဘူးလာမယ့်ရွေးကောက်ပွဲမှာတော့ကရင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တွေမှာကိုယ်စားလှယ်10နေရာဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်ရှင်